မေက16နှစ်သမီးရနေကွာစရိုက်တာပါအခုအသက်82နှစ်ရှိသွားပါပြီတရိုက်တာပြောတဲ့စကားကိုနားထောင်ပါဇလန်းပေါ်မှာတစ္ဆာရှိပါသူ့နဲ့အာဝင်ခွင့်ကြတဲ့အဝိစားကိုဝက်ပါမနှပပါစေနဲ့အရေးကြီးတာတဘာဝကြဖို့နဲ့ဥစ္စာပြပြပြင်းပြင်းဖြစ်ဖို့ကအရေးကြီးပါတယ်အဲဘာဖြစ်အမှုပညာပေါ်မှာအာယုံစိုက်ပြီးတော့ကိုကြရအယုတ်ကိုပြပြပြင်းပြင်းတရုပ်ဆောင်ပါเนาะဇက်ကိုမဖြစ်ပါနဲ့เนาะ